နေ့ဖတ်ပြချင်တာကတော့ဆရာမင်းလူရဲ့ဒါဇလံဝတ္ထုတို့ပါဒါဇလံဥတောင်ကြီးတော်မြဝင်းကျော်မမကြီးတို့နဲ့ပြန်မတွေ့ဒီမှာတစ်နေ့ခန့်ကြာခဲ့ပြီသူရရင်ဝင်းကျော်ကိုတွေ့ရတင်ချိုင်ဒါမဆိုင်လို့ကြင်ွားခဲ့တဲ့ဥတောင်ကျော်ရဲ့မျက်နှာဥတောင်ကြီးရဲ့မျက်နှာကြီးကိုမိလို့မရသေးပါဘူးတို့ပြင်နေအောင်တွင်ပြောင်းလဲနေတဲ့ငှက်ကြီးတော်တယိုးနီနီကြီးကိုလည်းမြင်အောင်နေစေဖြစ်ပါတယ်သူနေ့ကအကြောင်းကိုတွေးလိုက်လို့ကျော်ရဲကစိတ်ကနေဖြစ်သွားတော့မှာကိုမိမကိုကိုပြန်၍နှစ်ချိန်တိတိခိုးရသူမှာဝင်းကျော်ပဲဖြစ်ပါတယ်ဝင်းကျော်ရဲ့ဇယက်ကိုတူတူရှင်းရှင်းပြောရရင်ယောက်ျားတို့ရဲ့ဗရာဏအရေးချင်းဖြစ်တော့အလုတ်လှုပ်ချင်း၌သူမပြောကြည်အရက်တောက်ချင်းအာသူဘအိမ်၌ဖဲရိုက်ချင်းတငယ်ချင်းတွေအိမ်လျှောက်လွေရေးစားချင်းလက်ဖက်ရည်ဆိုင်မှာညနေတကောင်အထိထိုင်ချင်းတို့၌သာမွေ့လျော်သည်ဝင်းကျော်ပထမဦးဆုံးလှုပ်တော့အလုတ်မှာဆောက်လို့ရည်တွင်ငါးချက်ပြား40နေစားအလုတ်ဖြစ်တယ်နောက်တော့လက်ကြောမတင်းကျင်သောဝင်းကျော်နဲ့အထက်ကလူများမသိမတင်ဖြစ်လာတယ်အလုတ်ကထွက်တယ်လက်အတူချာဘာမှမလုပ်ဘဲနေပြီးမှမြို့စွန်ရှိရုပ်ရှင်ရုံတရုံမှာလက်မှတ်ရောင်းသိမ်းဝင်လုပ်တယ်အစာပိုင်းကတော့ရင်းလုံးမှာသူပြောတယ်ရုပ်ရှင်ဇာကတကားတွေကိုနောက်တကားမလဲမချင်းကြည့်နေရတော့ကြောင့်ညင်းငွေလာဟန်တူတယ်အလုတ်ထွက်လိုက်ပြန်တယ်မလမြယထားနဲ့လိုက်ပြီးသူများရင်းနှီးဖြင့်ကုန်ကူးပြန်တယ်ဒုတိယခေါက်မှာပဲပစ္စည်းတွေပန်းခံရပြီးလူလွတ်အောင်မနှဲပြေးခဲ့ရတယ်ဆိုရက်နောက်ဆုံးမမကြီးကိုခိုးပြေးသည့်အချိန်ထိအလုလမဲ့ဖြစ်တယ်ဝင်းကျော်၌အင်ဂျီယာကြီးအတိတ်ကြမရှိရက်ွက်ထဲတဲ့တငယ်ချင်းတွေအိမ်တွင်ကျုံတလို့လှဲ့အိတ်တယ်ကျွန်တော်အိမ်ခန်းကလေးတွင်လည်းသူအနေများဆုံးဖြစ်တယ်သူအလုံးမရှိဝေမရှိတဲ့အခြေများမှာကျွန်တော်စီမံနေရတယ်ကျွန်တော်ကထမင်းကျွေးကျွန်တော်ကတကူတဲ့သမားဖြစ်တော့အဖို့မရှိခြင်းနောက်ဝင်းကျော်ကတနေ့တည်းတကြီးရလာတော့တကောင်ကျွတ်ဖြစ်နေခြင်းချောင်းဆရာတူဖြစ်တော့ကျွန်တော်အနေဖြင့်သူ့ကိုနိကပ်ပေါင်း၍လူကောင်းတယောက်ဖြစ်လာဖို့ကြိုးစားကြည့်လိုခြင်းတို့ကြောင့်သူနဲ့ကျွန်တော်အိမ်သူကကျွန်တော်အိမ်မှာလာနေတတ်တာမကန့်ကွက်ခြင်းဖြစ်ပါတယ်ဝင်းကျော်ရဲ့မကောင်းမှုများကိုလူတိုင်းသိကြတော့လေသူ့ရဲ့အချစ်ကိစ္စကိုတော့မင်းသူမှမသိကြဲသူနဲ့ရင်းနှီးဆုံးဖြစ်တယ်ကျွန်တော်ပါမသိပါဝင်းကျော်ကလည်းလှည့်ဝတ်ထားတယ်အံ့ဩဖို့ကောင်းနေမှာဝင်းကျော်နဲ့ချစ်ကြိုက်နေသူမှာမမကြီးဖြစ်နေခြင်းပါမမကြီးဟာရက်ွက်ထဲမှာအလိန်မာဆုံးအင်ဒရီရှိဆုံးမိန်းကလေးဖြစ်သည်ထို့ကြောင့်လေဝင်းကျော်ကအမကြီးကိုခိုးပြပြီးဆိုသောသတင်းကိုကြားတော့ခါကျွန်တော်အပါဝင်တရက်ွက်လုံးကအကြီးကျယ်အံ့ဩသွားကြခြင်းဖြစ်လေဒီသတင်းကိုယူဆောင်လာသူကမမကြီးရဲ့အဖေဦးတောင်းကြီးနဲ့အမေဒေါ်မြတို့ဖြစ်တယ်ဝင်းကျော်ကမမကြီးကိုခိုးပြပြီးနောက်တနေ့မနေ့အစောကြီးသူတို့နှစ်ယောက်ကျွန်တော်အိမ်ရောက်လာတယ်မင်းတကယ်ရင်လှုပ်ပုံကောင်းသေးရဲ့လားဒေါ်မြကကျွန်တော်ကိုမြင်မြင်ချင်းစီးရပြောတယ်ခမရဘာကိုပါလိမ့်အမေအခုမှမသိချင်အောင်ဆောင်လိုက်ရသလားကျောင်းဆရာကြီးရဲ့လို့အဆချီပြီးတော့ဝင်းကျော်ရဲ့မကောင်းမှုတွေသူသမီးလိမ်မာပုံဝင်းကျော်လိုအယတမကလေးကချင်းနဲ့လုံးဝသဘောမတူနိုင်ကြောင်းနေပြောရင်ကျွန်တော်ကိုလက်ညှိုးထိုးမင်းတငယ်ချင်းမင်းတငယ်ချင်းလို့ထက်ခါထက်ခါဆိုနေသေးတယ်ကျွန်တော်လက်ညှိုးငေါငေါထိုးရပြောခံရသဖြင့်ဒေါသဖြစ်မိတော့လဲသဘောကောင်းသောဦးတောင်းကြီးကိုအားနာသဖြင့်၎င်းဝင်းကျော်ကလည်းကျွန်တော်တငယ်ချင်းအမှန်အမြင်ဖြစ်နေလို့ကျွန်တော်၎င်းအောက်ခံနေလိုက်တော့တယ်။အဲ့ဒါအခုခက်ကိုသွားတိုင်မယ်။ဟာကွာသမီးကပါကြိုက်လို့လိုက်သွားတာရေးကဘာတက်နိုင်ပါလဲ။ပြီးတော့မြကြီးက18နှစ်ပြည့်ပြီးနေပြီ။တစ်ချိန်လုံးငြိမ်နေတော့ဦးတောင်းကြီးကဝင်းပြောတယ်။ပြီးတော့ကျွန်တော်ဘက်ကိုလှည့်ရပြီးတော့ဝင်းကျော်ရောကျွန်တော်သမီးပါမိုက်ပါတယ်ဆရာရဲ့။ပါပဲဖြစ်ဖြစ်အခုချိန်မှာတော့သမီးကိုသာတွေ့အောင်ရှာပြီးပါသမီးကိုဦးလေးတို့စီပြန်အပ်ပြီးတော့မိသားပါသားပြီးပြီးတောင်းရမယ်ဆိုရင်
သဘောတူရမှာပေါ့ကွယ်မှန်ပါတယ်ခင်ဗျာအဲ့ဒီကိစ္စကကျွန်တော်တကယ်လုံးဝမသိပါဘူးမမကြီးကလည်းကျွန်တော်နှမလေးလို့ချစ်ပါတယ်ကျွန်တော်ရအောင်ရှာပေးပါမယ်တောင်းရန်မှုကိစ္စကိုလည်းကျွန်တော်အားလုံးကျေနပ်အောင်လုပ်ပေးပါမယ်ကျွန်တော်ရဲ့အာမခံချက်ကိုဦးတောင်းကြီးကကျေနပ်တော်လဲဒေါ်မြကတိတ်မကျေနပ်ကျွန်တော်နဲ့ဦးတောင်းကြည်ရဲ့သဘောတူညီချက်ကိုမတက်တာရည်တာလက်ခံလိုက်ရခြင်းဖြစ်ပါတယ်။မျက်စောင်းတစ်ခဲခဲလှုပ်ပြီးထွက်သွားရင်သူနဲ့တကြိတ်တည်းတညာနဲ့ဖြစ်မှာပါလို့မကြားလျှာပြောသွားသေးတယ်။ခွေးကောင်ဝင်းကျော်သူကြောင့်ကျွန်တော်လက်ညိုးကောင်းကောင်းထိုးခံလိုက်ရတယ်။ကျောင်းဆရာဆိုတော့ဂုံပုတ်ကြောင့်တာနည်းနည်းတက်တာရရသွားတာဖြစ်တယ်။ဒီမှာမို့ရင်ဘယ်တော့ပြောခံမလဲမသိဘူး။မမကြည်ကိုသူခိုးပြမဲ့နေကကျွန်တော်စီကိုငွေချီတယ်။ဘာလို့ဖူလဲမေးတော့သူမပြော။အရေးကြီးလို့ဟုတ်တာပြောတယ်။လာကုန်ကနေပြေတော့ကျွန်တော်မှာငွေများများမရှိတဲ့ကြောင့်25ချက်ပေးလိုက်တယ်။ဒီလို25ချက်ကူညီပြီးတော့အကျိုးအားကြောင့်ကျွန်တော်အခုပြဿနာကိုဆုံးခန်းတိုင်အောင်ဖြေရှင်းရပြီးတော့မယ်။ဝင်းကျော်စီကလူကြုံပြင်းစားတဆောင်ရောက်လာတယ်။သူငွေပြတ်နေတော့ကြောင့်တက်နိုင်တဲ့လောက်ရှာပေးရန်အကြောင်းကြားတော့စာ။သူတို့ရောက်နေတော့ပြင်ပုံကြီးတို့ကျွန်တော်လိုက်သွားတယ်ရန်ကုန်ကိုပြန်လာပြီးမြမြကြီးကိုပြန်အပ်ဖို့အစီအစဉ်ကိုပြောပြရတယ်အစကတော့ဝင်းကျော်ကချစ်ကန်ကန်လုပ်နေသေးတယ်နောက်တော့မြမြကြီးကပါအတင်းတိုက်တွန်းတော့မှသူ့သဘောတူတယ်သူတို့ကိုရန်ကုန်ပြန်ခေါ်လာခဲ့တယ်မြမြကြီးကိုပြန်အပ်တယ်ဝင်းကျော်ကတော့မလိုက်စီပဲကျွန်တော်အိမ်မှာထားခဲ့တယ်သူကဦးတောင်းကြီးနဲ့တက်ရမတွေ့စေချင်သေးနောက်တနေ့ကျမှကျွန်တော်မမကြီးကိုသွားတောင်းရန်ရတယ်ကျွန်တော်အနေဖြင့်ចောင်းဆရာတရားဖြစ်တော့ကြောင့်ဂုံသိခါနဲ့ပြည်စုံတော့လဲလူငယ်တရားဖြစ်တော့ကြောင့်တောင်းရန်မို့ကိစ္စကိုဦးဆောင်ဦးရဲ့မလုပ်တဲ့လို့ယူဆတာဒါကြောင့်ရက်ွက်ထဲကလူကြီးတချို့ကိုဝင်းကျော်ရဲ့အုတ်ထင်းသူအဖြစ်လိုက်ခဲ့ပါခေါ်တော့လဲဘယ်သူမှမလိုက်ကြနောက်ဆုံးရက်ကအတွင်ရင်မှုဥတင်ငွေကိုမရမကခေါ်ရတယ်။ကျုပ်မျက်နှာပြအောင်ပဲလိုက်မယ်ဗျာ။စကားပြောတာတော့ဆရာဘာသာပြောပါဆိုပြီးလိုက်လာတယ်။ပြောတာပြောရတယ်။ကျွန်တော်ကိုယ်တိုင်းကစိတ်ကခလေးလေးရယ်။ကျွန်တော်တို့အနေနဲ့အခုပြောသလိုပဲဟိုရင်းပေါ့လေ။တောင်းရမို့ကိစ္စဒါကိုကိုဂရီနဲ့ကိုမို့တာပြောရတယ်။ကျွန်တော်မှနားဖောက်တဲ့စကားမျိုးကိုတစ်ခါမှမပြောဘူး။ပကြဘူးတို့ကြောင့်အတက်နိုင်ဆုံးစကားလှအောင်ကြိုးစားပြီးပြောနေရတယ်။မိတို့ပင်ဖြစ်ပါစေ။လောလောဆယ်တော့အားလုံးအဆင်ပြေနေတယ်။ဝင်းကျော်ပဲကျွန်တော်တိုက်ပုံအင်ကြီးတစ်ထည်ကိုဝခိုင်းထားတော့ကြောင့်တတရရရှိနေတယ်။ကျွန်တော်နောက်နာမှာမျက်လောက်ကိုချာယူထိုင်နေတယ်။ဦးတောင်းကြီးကလည်းကြေနပ်တယ်။သူကလည်းသဘောတူတာကတော့ဟုတ်ပါပြီ။မင်္ဂလာဧခံပွဲလို့ဖို့ကိစ္စကရောတင်းတင်းတည်းတည်းဖြစ်စေချင်တာပေါ့။တော်မြတစကန်းထလေဝင်းကျော်ရဲ့ကောင်းကစက္ကနဲထောင်လာတယ်။မမကြီးမျက်လုံးကလေးဝိုင်းသွားတယ်။ဦးတင်ကိုရကျွန်တော်လက်ကုပ်တယ်။အဲ့တော့ခန်းဝင်ပစ္စည်းနဲ့အဲ့ခံပွဲစည်းကိုမင်းတို့ဘက်ကတောင်းယူရမယ်။ကျွန်တော်မှငွေမရှိပဲဝင်းကျော်ဝင်ပြောတယ်။ကျွန်တော်ကဘာဝင်ပြောမှန်းမသိဖြစ်နေတယ်။ဒါကတော့သူများတာသမီကိုလိုချင်ရင်တင်တောင်းတင်တယ်ဖြစ်အောင်လုပ်ပေးရမှာပဲ။ရင်ရွယ်ကစုံရဲမဟုတ်ဘူးကျွန်တော်ကဦးတောင်းကြီးကိုအကူကြီးတောင်းတော့သဘောနဲ့လှမ်းကြည့်တယ်သူမျက်နှာပြက်နေတယ်ဒေါ်မြရဲ့သဘောတော့သူလွန်ဆန်ရဲပုံမရအနုနှစ်ဖက်သဘောကိုမဆီဆက်နိုင်ဖြစ်လာတယ်ခြေနေတင်းမာလာတယ်ဘယ်ဘက်ကမှအရှုံးမပေးဘူးမဟုတ်ဘူးဒီမှာနေကြအောင်လေကျွန်တော်စကားမဆုံးမိပါဝင်းကျော်မတက်ရလိုက်တယ်ဒီမှာကျွန်တော်အနေနဲ့ကတော့လူကြီး၄-၅ယောက်လောက်ကိုဖိတ်ပြီးလက်ဖက်ရည်တိုက်တာလောက်တော့ပဲလုပ်နိုင်မယ်။မင်္ဂလာဧခံပွဲလုပ်ချင်ရင်ခမရတို့ပိုက်ဆံနဲ့လုပ်။ဒါမှမလုပ်နိုင်ရင်ခမရတို့တမီးကိုကြုတ်မယူတော့ဘူးဒါပဲ။ဝင်းကျော်အိမ်ဘောကဆင်းသွားတယ်။မမကြီးကငိုရဲချန်ခဲ့။၃-၄လလောက်ကြာပြီးဦးတောင်ကြီးကဝင်းကျော်နဲ့မမကြီးကိုပြန်ခေါ်တယ်။နှစ်ယောက်စလုံးသူ့အိမ်ဘောခေါ်တင်လာတယ်။ငါတို့တမီးလေးစီးရင်ဒုက္ခဖြစ်နေရတာမကြည့်ရလို့တော့အကြောင်းပြချင်တယ်။ဝင်းကျော်ကသိထူးကြလို့မလာခဲ့ပါဘူး။ဦးတောင်းကြီးတွင်ပေးတဲ့ပ
ဘတ်စကားစပယ်အလုပ်ကိုမှန်မှန်မလုပ်ချင်းအိမ်ကနေလည်းတိတ်မရှိလားအရက်ကလည်းမပြတ်လက်ဖက်ရည်ဆိုင်ထိုင်နေအချင်းကလည်းမပြောက်နောက်ပိုင်းမှာဝင်းကျော်နဲ့တော်မြရန်တကြက်ကြက်ဖြစ်တယ်ဆိုတော့တည်ဝင်းကျော်ကမမကြီးကိုရိုက်တဲ့ပြင်ဦးတောင်ကြီးနဲ့စကားများသည်ဆိုတော့တည်တို့ကိုကြားနေရတယ်ဒီနေ့တော့ဝင်းကျော်အရက်မူးလာပြီးဦးတောင်ကြီးတို့အိမ်ရှိဦးတောင်ကြီးကိုအိမ်ရှိမှာကလော်ဆဲတယ်ပြီးတော့ဦးတောင်ကြီးတို့အိမ်မှာမနေတော့ဘူးဆိုပြီးတံမွေကသူ့တငယ်ချင်းစပယ်ယာတယောက်အိမ်မှာသွားနေတယ်ဦးတောင်ကြီးတို့ကလည်းဝင်းကျော်ကိုအိမ်ကနှင်ချလိုက်ပြီလို့ကြေညာတယ်မမကြီးကိုလည်းအိမ်ထဲအိမ်ပြန်ထွက်ခွာမပြူတော့ဝင်းကျော်နောက်လိုက်သွားအောင်မြေကိုစိုးရင်နေကြတော့ပါတို့ရရင်ဥပုံနေတနေတွင်ဖြစ်သည်ဦးတောင်ကြီးတို့တအိမ်လုံးဘုန်းကြီးကျောင်းမှာဥပုံသွားဆောင်ကြတယ်မမကြီးကိုပါခေါ်သွားတယ်တီလာယူနေတော့မှာပဲမမကြီးอ่ะအဆောင်ချထားတဲ့ညီမလေးအလစ်မှာအသာထွက်လာခဲ့တယ်။မြည်တို့မြည်ပုံအဆက်အသွယ်လုပ်ထားမှမသိ။ကျောင်းနောက်ဘက်ကအတင်းဆောင်နေတော့ဝင်းကျော်နဲ့တွေ့ကြတယ်။ဝင်းကျော်ကမမကြီးကိုအိမ်တအိမ်မှာဝတ်ထားပြီးကျွန်တော်စီကိုပတ်စံတောင်းရန်လာတယ်။ဒီအချိန်မှာမမကြီးပြောက်သွားသောကြောင့်လာရှာသောဦးတောင်ကြီးတို့နဲ့ကျွန်တော်တို့အိမ်ရှိမှာစုံတယ်။ပြဿနာစားပါပြီ။ဟေ့ကောင်မြတ်ကြီးကဘယ်မှာဝတ်ထားသလဲ။ဦးတောင်ကြီးကမေးတယ်။ဝင်းကျော်ကဘယ်သိမလဲဗျ။ခမရတို့ပဲအိမ်မှာလောင်ပိတ်ထားတာမဟုတ်လား။ပြန်ပြောတယ်။တော်မြတ်ကဆဲတယ်။ဝင်းကျော်ကပြန်ဆဲတယ်။ကျွန်တော်ဝင်ရောက်ပြန်ပြေတော့လည်းမရ။တော်မြတ်တို့ဘက်မှာဆွေမျိုးတစ်တိုက်ရောက်လာတယ်။တော်မြတ်အားတက်လာပြီးပူကြီးဆဲတယ်။လူအုပ်ပူကြီးများလာတယ်။တော်မြတ်ကိုခတ်ချင်ချင်ရှိတဲ့လူငယ်တချို့ကဝင်းကျော်ဘက်ကပါတယ်။တဲ့ဖက်အင်အားများလာတယ်ကျွန်တော်စိုးရင်လာတယ်။ရကွယ်တွင်မူဦးတင်ငွေရောက်လာတယ်။အုပ်စုနှစ်ခုမှာသူတို့အချင်းချင်းမပြောကြတော့ဘူးဦးတင်ငွေကိုပုံတိုင်းလှုပ်ရဲသူ့ထက်ငါဦးအောင်တိုင်ကြတယ်။အချိန်နေရစောစောကလာမပြင်းထန်တော့တော့လဲနင်းနင်းစိတ်အေးသွားရတာ။သူအမထိုးချိန်မှာပြဿနာကိုအထိုးထိပ်ရောက်စေခြင်းအကြောင်းဖြစ်လာတယ်။ဒီလိုတော့ဖြစ်ကုန်ကြပြီဟိုတစုံတစ်ယောက်ကအကြောင်းကြားလိုက်တော့ကြောင့်ပဲဖြစ်တယ်။မမကြီးပွဲလေကောင်တော့ဝင်ရောက်လာတယ်။ကိုကျော်တော်ပါတော့အဖေလည်းတော်ပါတော့။အိုးအမေမမကြီးရဲ့ပန်းဖြံပြင်းမှုကအချင်းနေပါပဲ။ပူရွေးဆိုးတဲ့အချင်းနေတော့ဗန္ဒီယာရောက်တယ်။ဝင်းကျော်ကမမကြီးရဲ့လက်ကိုဆွဲလိုက်။ဦးတောင်ကြီးကအချားလက်တစ်ဖက်ကိုဆွဲပြန်တယ်။ခမားကျုံမင်းမကိုမဆွဲနဲ့။ငါသမီးငါဆွဲတာလာမြကြီးဟဲ့လွန်ဆွဲသူလို့ဆွဲကြမမကြီးကငိုးလူတွေကလည်းဘဝင်လောရမှမသိဝိုင်းအောင်ပြီးတော့ကြည်နေကြတယ်ကျွန်တော်ရောဥတင်ငွေပါချက်တီတည်နေကြတယ်ဦးတောင်ကြီးကရှက်ရှက်နဲ့ဝင်းကျော်ရဲ့အင်ကြီးဆောင်ကိုဆွဲလိုက်တယ်သူကတော့ဝင်းကျော်ကအလျင်ဥအောင်ထိုးတယ်ဦးတောင်ကြီးလဲကြသွားတယ်အုတ်ခဲချိုးကရင်ပြန်ထားတယ်ဝိုင်းဆွဲထားကြတယ်တော်မြကက်ကက်လန်အောင်ဆဲလိုက်တော့အတန်နဲ့ဆူးရှာသွားထပ်ပေါ်လာတယ်။ဝင်းကျော်ကခမရကြီးရောတည်ခြင်းလို့လားဆိုပြီးတော်မြပဲလှဲ့သွားတယ်။ဦးတင်ခွေနဲ့လူတချို့လူငယ်တချို့ကတော့ဝင်းကျော်ကိုဖမ်းချုပ်ပြီးဆွဲခေါ်ရတယ်။ဦးတောင်ကြီးနဲ့တော်မြကိုလည်းဆွဲခေါ်သွားကြတယ်။အော်ဟေးရင်ယုံကန်ရင်ဆဲဆိုရင်းနဲ့လူစုကွဲသွားကြတယ်။အခုမှပဲစိတ်အေးအဲမဟုတ်သေးပါဘူး။မိဘတွေနောက်ကိုလိုက်သွားရမလားဝင်းကျော်နောက်ကိုလိုက်သွားရမလို့ဖြစ်ရင်ရောင်းချကြကြံခဲ့ရှာသူမမကြီးထိန်ထိန်ဆွဲခေါ်ကြသူများလေပရဏဇက်ကောင်ဖြစ်တဲ့မမကြီးကိုမိလျော့ခဲ့ကြတယ်အခုတော့အိမ်ရှိမှာမမကြီးနဲ့ကျွန်တော်နှစ်ယောက်ထဲကျမဘာလုပ်ရမလဲငိုရင်းမိတယ်ငါညီမဘာလုပ်ချင်လဲဆိုတာဆုံးဖြတ်တော့ကျမဖေတို့စီသွားချင်တယ်ကောင်းတယ်ဒါပေမဲ့ကျမတယောက်တည်းတော့မသွားရဘူးဆရာလိုက်ပို့ပေးပါနော်မမကြီးကိုကျွန်တော်လိုက်ပို့ပေးရတယ်သူတို့အိမ်သားမယောက်ခင်ကုကူပင်ကြီးအောက်မှာသူ့ကိုခဏထားခဲ့တယ်ဦးတောင်ကြီးတို့အိမ်ရှိမှာပဲတွေ့တယ်အိမ်ဘက်ကိုမျက်နှာမူပြီးကျွန်တော်လာရဘက်ကိုကြောပြီးစောင့်ကြောင်ထိုင်နေတော့ကြောင့်ကျွန်တော်ကိုသူမမြင်သူဘာလုပ်နေတော့တေးချာသာမကြည့်ပဲမိုင်မဲစာမေးမိတော့ကုကူကိုပဲအပြစ်တင်ရပါတယ်လေပါလုံနေတာလဲဘဲကစပြောရမှမသိဖြင့်ဤသို့မေးမိခြင်းဖြစ်တယ်ဦးတောင်ကြီးကစက္ကနဲလှဲ့ကြည့်ဟင်ကျွန်တော်လန့်သွားတယ်ဦးတောင်ကြီးရဲ့မျက်ခုံးရုပ်မြန်မျက်လုံးပိတ်လို့မတက်ရောင်ကိုင်းနေတယ်ပြီးတော့ဒ
ဓာသွေးနေတာကွာဓာသွေးနေတာကျွန်တော်ဘူးကြီးလန့်သွားတယ်ခုမှကြည့်မိတယ်ဦးတောင်ကြီးငက်ကြီးတောင်ဓာကြီးကိုကြာကြာနာနာသွေးနေခြင်းပဲဖြစ်တယ်ကျွန်တော်လိုင်းကိစ္စကိုမိတို့စပြောင်းရမသိဖြစ်နေတယ်ဒါနဲ့ဆရာကဘာကိစ္စလဲသူကရုတ်တရက်မေးလိုက်မှကျွန်တော်လန့်သွားတယ်ပြီးမှဟိုဟိုမမြကြီးသမီးသမီးပမာလဲစောစောတုန်းကဝင်းကျော်ကိုဒေါသဖြစ်နေသောစိတ်နဲ့သွေးပူနေတဲ့ကြောင့်ရေးကြီးသောသူ့သမီးကိုမေ့သွားဟန်သူရဲ့လူတဘာပါပါအခုမှပြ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 ဖြစ်လာတယ်။ဘာလဲဘာလဲဟင်မြကြီးရောစီကနေရောက်ရှိလာသူကဒေါ်မြကျွန်တော်စိတ်ပြတ်သွားတယ်။စကားဆက်ပြောခက်နေတယ်။ဒီမိန်းမကြီးနဲ့ပြောဖို့မလွယ်သူကလည်းကျွန်တော်ပြောလိုက်ရတော့အဆင်တော့မရောက်ခဲ့ပါမာချူကကျွန်တော်တို့ရှိရသူအပြေးလွာရောက်လာတော့ကြောင့်ဖြစ်နေတခုခုတော့ဖြစ်ပြီအမာချူကရက်ွက်ထဲမှာထူးထူးခြားခြားတရင်မြောက်ဦးဖြားဖြားဖြန့်ချီတတ်သူဖြစ်တော့ကြောင့်အားလုံးသိပြီးသားပါဆရာဆရာဟိုဟိုဘာလဲဘာလဲဘာလဲဆိုတော့အတန်များဒီကျွန်တော်တို့သုံးယောက်ဆိုလို့နှုတ်မှတဖြာနဲ့ထွက်သွားတယ်အမာချူကအမောတကောရှိစေပြီးတော့မှဟိုမြကြီးဝင်းကျော်နောက်ကိုပြန်လိုက်သွားပြီအခုပြန်မလဲမမြန်လိုက်မှပဲမိမမဟုတ်ဘူးလေသူတို့သုံးပိန်းကနေတွားပြီဟိုက်ဆိုတော့အတန်ဒီကျွန်တော်ထံမှာဆဲတန်ဒီဒေါ်မြထံမှာတောက်ကနေအတန်ဒီဦးတောင်းကြီးထံမှာဦးတောင်းကြီးကငှက်ကြီးတောင်းတောင်းကောက်ကင်လိုက်တယ်ကျွန်တော်ငယ်စဉ်ကမတောက်တစ်ခေါက်သင်ခဲ့ဘူးသူတော့နဝရေတိုင်းကိုပြန်နှွေရကောင်းမလားထွက်ပြေးဖို့ခြေလန်းပြင်ရကောင်းမလားအလေးမြန်စဉ်းစားနေရတယ်။သူကလည်းတုတ်ကနေမိတန်တဲ့သူငှက်ကြီးတောင်ဓာကြီးရတုတ်စကားပင်နဲ့တုတ်စကားပင်မှာလက်တော်လုံးခါနှိမ့်ဝင်သွားတယ်။ဆေးဖြူတွေစီးကြလာတယ်။ဆေးအနေတုတ်ထားတဲ့တရိုးကတော်တော်ခါရမ်းနေ။ဟေ့ပြောလိုက်ကြစမ်းဝင်းကျော်ကိုတွေ့ရတင်ချိုင်ဒါမဆိုင်ဘူးကွာ။သူညမှာဦးတောင်းကြီးကမင်းလဲဝင်းကြော်နဲ့တကြိတ်တည်းတညာနဲ့ပဲဆိုပြီးကျွန်တော်ကိုဓာတ်နဲ့လိုက်ခုတ်တယ်လို့အိမ်မက်မက်ပါတယ်သူတို့နဲ့ပြန်မတွေ့ဒီမှာတနည်းခန့်ရှိပါပြီတပတ်ခန့်အကြာမှကျွန်တော်အင်းစိန်ကျောင်းသို့ပြောင်းသွားတယ်ကျောင်းနဲ့နင်းနီနာနာဖြစ်စီရင်အင်းစိန်နဲ့သာနတ်တကုံးတဲကိုပြောင်းခဲ့တယ်ပွားမခီးကအရှိနဲ့အနောက်ဖြစ်တော့ကြောင်းတကြောင်ဟိုကိစ္စတဲ့မျက်နှာပူတော့ကြောင်းတကြောင်အရင်နေခဲ့တဲ့ရက်ွက်တဲကိုပြန်မရောက်တော့သူကတော့သူကတော့တရိရပါတယ်အထူးသဖြင့်ဝင်းကျော်ကိုဓာချင်းချင်းခဲ့တော့ဦးတောင်ကြီးနေအောင်နေပြောင်းလဲနေတော့ငှက်ကြီးတောင်ဓာဦးတောင်ကြီးကလူယူလူအေးသူရတယ်စိတ်ဆက်တယ်ကိုကူပင်ကြီးအနာတရောက်တော့ခါဆက်သွားတယ်မသွားတယ်စဉ်းစားတယ်စိတ်ထဲကခက်ရွံ့ရွံ့ဖြစ်နေတယ်သူတို့ဘာတွေဆက်ဖြစ်နေကြလဲကိုသိလို့တော့စိတ်ကလည်းရှိတယ်ဒါကိုအရင်တန်းမလာပဲတယောက်စီဝင်ယူစုံစမ်းခဲ့အကောင်သားလို့တွေ့မိတယ်ရောက်လာမှတော့မထူးဘူးဆိုပြီးဆက်လျှောက်ခဲ့ဦးတောင်းကြီးတို့အိမ်ရှိမှာလူတွေရောက်ရက်ခန့်နေတယ်ဒေဦးကြီးတွေဒန်ဦးကြီးတွေလည်းတွေ့ရတယ်ထိတ်ကနေဖြစ်သွားဆုံးကြွေးတာတော့ဟုတ်ရဲ့လားဘာတွေ့လဲဒူရဖြစ်နေမှာပဲဟာဆရာပါလားဘယ်ကမြလှဲ့လာလဲဦးတောင်းကြီးစီးကြွပါတယ်ကျွန်တော်ပြန်နှုတ်ဆက်တယ်အတော်ပဲဆရာဒီမှာဒီညဒီမှာအိပ်သွားပါမနက်ပြန်ဝင်းမြင့်ထွန်းကင်မွန်တက်ရှိရဲစားပြီးမှပြန်ပေါ့ဝင်းမြင့်ထွန်းဆိုတာဟိုမလေးဆရာဦးတောင်းကြီးပြပါမြင်တယ်အင်းရှိကမ်းမှာလာသားအရွယ်ကလေးကိုချီထားသူမမြကြီးသူစီကျွန်တော်ရှောက်သွားတယ်ဦးတောင်းကြီးကပါလိုက်လာပြီးကျွန်တော်နဲ့အတူဝင်ထိုင်နေတော်မြလက်ဖက်တုပ်ပကံလာချပေးပြီးအတန်ငယ်ပြုံးပြသွားတယ်အချိန်ကတော့တိတ်မဆိုးလားလို့ထင်တယ်သူကမဝင်းကျော်ဘယ်ရောက်နေလဲဝင်းကျော်ရောဟုတ်မိလိုက်ချင်တော့လဲဦးတောင်းကြီးရှိနေတော့ကြာမမေးပြေစိတ်ထဲကသာကြည်ရွေခေါင်းနှုတ်ချက်တွေမျိုးမျိုးချနေဦးတောင်းကြီးကိုကြည့်ရတော့ရှင်ရှင်လန်းလန်းပဲမမကြီးကလည်းစိတ်ချမ်းသာနေပုံရတယ်စသဖြင့်ထိုးစင်အာမဲကျောင်းဆရာကြီးပါလားမတွေ့တာတော့ကြာပြီကျွန်တော်ဆက်ကနေတုံသွားပြီလှည့်ကြည့်လိုက်တယ်အံ့ဩသွားတယ်ဝင်းကျော်ကရှမ်းပေါင်းပြီးအနက်လိုင်းတော်စပုတ်ရှာဖြူကိုဝတ်ထားတယ်ကျွန်တော်ဘာမှမပြောနိုင်မယ်သူ့ကိုငေးကြည့်နေစင်ပါပဲတိုင်းကားရာကပြန်လာတာကွာဝင်းကျော်ကသူ့လက်ထက်မှာဓာကြီးကိုမြောက်ပြတယ်အ
အလူဒီသားကြီးကိုမြင်မှုတို့လို့ရှိပါတယ်လက်ဆက်သက်တော်တစ်ချိန်ကဝင်းကျော်ကိုတွေ့ရတင်ချိုင်ဒါမဆိုင်လို့ကျင်းဦးတောင်းကြီးကိုယ်တိုင်တမျှမျှတွေ့နေခဲ့တဲ့ငါကြည့်အောင်ဒါအယိုးနေကြီးပဲဖြစ်ပါပြီတော့တယ်ဒီထင်မဲ့ဝတ္ထုတို့ပြီးပါပြီခင်ဗျာနားတော်မြေလို့အားလုံးကျေးဇူးတင်ပါတယ်